only အပြောသမားတသက် no actions အလုပ်မပါဘူးအဲ့ဒီလိုပုဂ္ဂိုလ်မျိုးဟာအကျိုးရလဒ်အမှန်တမ်းနဲတယ်လို့ပိဋကသုံးပုံဘလောက်ပဲတက်ပိဋကတဲ့ပါရာတွေရှောင်ရမှနဲ့ဆောင်ရမှာရှောင်ရမှာကိုရှောင်ခြင်းဆောင်ရမှာကိုဆောင်ခြင်းဆိုတာသီလကိုဖြည့်ခြင်းရမှာသီလကိုဖြည့်ခြင်းရမယ်သမာဓိကိုပွားများရမယ်ဆိုရင်လည်းသမာဓိပွားများရမယ်ပညာကိုတိုးပွားစေရမယ်ဆိုရင်လည်းပညာကိုတိုးပွားစေရမယ်စာထဲမှာလမ်းညွှန်ထားတဲ့အတိုင်းကိုယ်မှာဘယ်အခြေအနေရှိတယ်ဆိုတာမိလျော့မနေပဲနဲ့အမြဲတမ်းစူးစမ်းဆင်ခြင်ပြီးကိုယ့်အခြေအနေကိုဆင်ခြင်သုံးသပ်လို့ကိုယ့်ရဲ့အရေးချင်းတွေတိုးတက်နေအောင်ကြိုးစားအထောက်အမှာလို့ပြောဆိုလို့လောကအပြောသမားတက်တဲ့ဆိုတာအလုံးမပါတဲ့အပြောသမားတက်တဲ့ကောင်းကျိုးချမ်းသာမရတဲ့ပြင်နောက်ဆုံးမှာလေးလို့တောင်ပြောခံရတာဖြစ်တယ်ပေါ့လေးဆိုတာအကောင်အထက်မပေါ်ဘူးလေရောက်ွယ်သွားတာပဲဖြစ်တယ်အေးဒါကြောင့်မို့ဘုရားရဲ့ဆုံးမတွေကဘလောက်ကောင်းတဲ့ဆုံးမတွေဘလောက်ပဲရွတ်ဆိုဘလောက်ပဲတိလောက်ရမယ်လို့ကိုမလုပ်ဖဲနေလို့ရှင်ကျိုးရှိဘူးလို့ပြောတယ်မြတ်စွာဘုရားဟုတ်ကဲ့ပါအားလုံးကြားကြတဲ့အတိုင်းပါပဲတော့ဩဒလီနန်းအရှိမြန်မာနိုင်ငံမှာလည်းဒီလိုပဲလေထဲမှာတိုက်ဆောက်နေကြတာဖြစ်ပါတယ်စာကိုဖတ်ပြီးတော့စာအတိလေးနဲ့လူတကာကိုပြန်ပြောပြနေတာဖြစ်ပါတယ်အဲ့တော့ဓမ္မဆိုတာကသစ္စာတရားဖြစ်ပါတယ်ဒီသစ္စာတရားရဲ့အထိပ္ပယ်ကိုနားလည်ပြီးရင်ဘာတွေလှုပ်ဆောင်ရမလဲဆိုတဲ့လုပ်ငန်းစဉ်တွေကဒါသစ္စာတည်တဲ့လူကဖြစ်ပါတယ်ဒီထဲမှာတိုက်ဆောက်နေရင်တော့အကျိုးမရှိဘူးလို့မြတ်စွာဘုရားဟောထားတဲ့တရားလေးကိုပြန်လဲဖော်ပြပေးလိုက်ပါတယ်ကြည့်ရှုအားပေးအတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲမင်္ဂလာပါဗျဒီနေ့2025နိုဝင်ဘာလ26ရက်နေ့ဖြစ်ပါတယ်နော်ကျွန်တော်အောက်မှာ comment လာရေးတယ်ကလေးတယောက်က Messenger မှာသူ့ကိုစကားပြောပြပါသူသိကျင်တာလေးမေးချင်လို့ဆိုလို့သူ့ရဲ့ request လုပ်မှုကိုလက်ခံတဲ့အနေနဲ့သူနဲ့စကားပြောပြလိုက်တယ်ပြောပြလိုက်တဲ့ခါကျတော့သူမေးတာတွေကိုလည်းကိုဖြေပေးလိုက်ပါတယ်သူအဲ့မှာပါကျုပ်ဆရာတော်ဘုရားကြီးကဒီတရားလေးတစ်ပုဒ်ဟောထားတယ်ကျွန်တော်အတန်တန်ပြောတယ်သူ့ကိုလုံးပြောတယ်ကျွန်တော်ကိုမေးခွန်းလာမေးတဲ့အခါမှာဘယ်ဆရာတော်ကြီးကဟောပါတယ်ဘယ်စာအုပ်ကဟောပါတယ်ဟဟလားဘယ်ခိုင်းကနေဟောပါတယ်ဘယ်ဝိပဿနာတရားစခန်းကနေဟောပါတယ်ဆိုတဲ့စကားတွေနဲ့ကျွန်တော်လာမမီးနဲ့အဲ့ဒါပုံကိုယ်ကြီးအဖွဲ့အစည်းတွေကိုရည်ညွှန်းတာဖြစ်ခြင်းကြောင့်ဂုံးတိုက်တာနဲ့အတူတူပဲတကယ်လို့အဲ့ဒီပြဿနာကိုကျွန်တော်ကဖြေရှင်းပေးလိုက်ပြီဟုတ်တယ်မဟုတ်ဘူးဖြေရှင်းပေးလိုက်တယ်ဆိုရင်ဒီကောင်ကဒီအဖွဲ့အစည်းကိုစော်ကားနေတာဆိုတဲ့ဂုံးတိုက်စကားတန်ဒီဆရာတော်ကြီးကိုစော်ကားနေတယ်ဆိုတဲ့အောက်တန်းစားစကားတွေပဲထွက်လာမှာခမရတို့ပညာလည်းမရဘူးအသိဉာဏ်လည်းမဖြစ်မလောက်နားလေလားအဲ့ဒီအတွက်မေးတယ်မေကုံကကျွန်တော်ဒီစကားကိုဒီလိုကြားဘူးတယ်ပါဠိတော်မှာဒီလိုအဟောမျိုးရှိသလားဆိုတဲ့မေကုံမျိုးမေးရင်တော့ဖြေပေးလို့ရတယ်ကျွန်တော်ဖြေတဲ့အဖြေတွေအကုန်လုံးဒီပါဠိတော်မူရင်းထဲမှာရှိတဲ့စကားတွေကိုသာဖြေတယ်အဲ့တော့ပါဠိတော်မူရင်းထဲမှာရှိတဲ့တရားတွေကိုသာပြန်လည်မျှဝေတာဖြစ်ချင်းကြောင့်တခါတလေမှာခမရတို့ကြားဘူးထားတာဒီနဲ့စန့်ကျင်ဘက်ဖြစ်နေတဲ့ခါကျရင်ဟာဒီကောင်ကဘာဒီပြောနေတာလဲဆိုတဲ့အတွေးအမြင်မျိုးမြင်သွားတယ်ဒါကပထမအမြင်ဒုတိယအမြင်ကခုနပြောသလိုပုံကိုယ်ကိုအဖွဲ့အစည်းကိုရည်ညွှန်းတာနဲ့မြင်ဒီကောင်ငါတို့အဖွဲ့အစည်းကိုတိုက်ခိုက်နေတာဒီကောင်ကငါတို့ဆရာတော်ကြီးကိုတိုက်ခိုက်နေတာဆိုတော့အောက်တန်းစားအတွေးတွေးတော့တာပဲအဲ့တော့တရားရဖို့လည်းမဖြစ်ဘူးအသိဉာဏ်ဖြစ်ဖို့လည်းမဖြစ်ဘူးအဲ့တော့အမှန်တရားဆိုတဲ့ပုံကိုယ်လေးကတရားမျှတမှုဆိုတဲ့အကောင့်ပိုင်ရှင်ကဒီအကောင့်ပိုင်ရှင်ကလည်းသူ့ယုံနဲ့သူလှုပ်ထားတာမဟုတ်ပါဘူးANရုပ်ပါပဲရုပ်ကတော့ဆိုတော့ကိုယုံနဲ့ကိုပြောရဲဆိုရဲတဲ့တတိမရှိတဲ့ကလူတယောက်ကအောက်တန်းစားစိတ်ဓာတ်ကိုရှိနေတာမိမိရဲ့အယူဝါဒမိမိရဲ့တွေးခေါ်တဲ့မျှော်မြင်တဲ့တိထားတဲ့အရာတွေကိုပြန်လည်မျှဝေတဲ့အခါမှာမိမိရဲ့စစ်မှန်တဲ့ဥပဒေယုံနဲ့မိမိစကားကိုမိမိတာဝန်ယူပြီးပြောရဲတဲ့တတိမရှိဘူးဆိုရင်အဲ့ဒီလူမှာငကိုယ်တွေကပင်ကိုစိတ်ကိုကယုံညံ့တဲ့အောက်တန်းစားစိတ်ဓာတ်ကိုရှိနေတာနော်ကိုကျော်ကြီးစကားတွေကိုပြန်လဲမျှဝေတဲ့လူတွေတပုံကြီးပဲအောက်တန်းသားအနေနဲ့စကားလုံးကိုဒီကနေဖြတ်ဟိုကနေညှက်ကတ်လှုပ်ပြီးတော့အမြင်လွဲသွားအောင်အထိပ္ပယ်လွဲသွားအောင်အထိပ္ပယ်ကောက်လွဲသွားအောင်ပြောတဲ့ဗီဒီယိုဖိုင်ဒုံတစ်ခေါင်းကြီးပဲဘယ်သူမျှဝေဘယ်သူမှအပြစ်မတင်ဘူး
ပတ်စံရှာစားနေကြတာလေတပုံတစ်ခေါက်မြဲဘယ်သူမှပြစ်မတင်ကြိုက်တာလို့ကိုယ့်ရဲ့အရေးချင်းကိုယ့်ရဲ့စိတ်နေစိတ်ထားကိုဖော်ပြတာအဲ့တော့ဒီနေရာမှာဘာသာတရားနဲ့ပတ်သက်လို့ပါဠိတော်မူရင်းကိုပဲဘာကြောင့်ပြောရတာလဲအကိုအကားပြောတိုင်းမှာအဘိဓမ္မာစကားတွေလာပြောရင်တော့လက်မခံပဲပယ်ထုတ်ပလိုက်တယ်အဘိဓမ္မာစကားတွေကိုဘာလို့လက်မခံတာလဲလို့မေးလို့ရှိရင်မြတ်စွာဘုရားကအဘိဓမ္မာကိုဘယ်သူ့ကိုမှမဟောခဲ့ဘူးဖြေရှင်းလားမသိဘူးဘယ်သူ့ကိုမှမဟောခဲ့ဘူးကြိုက်တဲ့တုတ်တန်ဒေသနာမှာကြီးအဘိဓမ္မာဟောလိုက်လို့ဘယ်ပုဂ္ဂိုလ်ကယဟန္တာဖြစ်သွားတယ်ဘယ်ပုဂ္ဂိုလ်ကသောတာပန်ဖြစ်တယ်ဆိုတဲ့တုတ်တန်ဒေသနာတပုံမှမရှိဘူးအဲ့ဒီအတွက်ဒီဗိဓမာကြီးကိုမှားပါတယ်ဒီမှန်တယ်ဒီဝေဖန်တာမဟုတ်ဘူးခမည်းတော်အတွက်အကျိုးစီးပွားမရှိလို့ကိုမြတ်စွာဘုရားမဟောတာအဖြေကရှင်းလားမှားတယ်ဒီမှန်တယ်ဒီပြောတာမဟုတ်ဘူးခမည်းတော်အကျိုးစီးပွားမရှိလို့မြတ်စွာဘုရားကမဟောခဲ့အကျိုးစီးပွားရှိရင်မြတ်စွာဘုရားကဟောလို့ရှိရင်တန်တရားဝဆင်းကညီးငွေကြောင့်ဖြစ်ရမယ်တန်တရားဝဆင်းရဲ့မှာကြာရှည်လေးမြင့်စွာတောင်းကြိုးချမ်းသာရဖို့တော့ဟောတာဖြစ်ရမယ်မြတ်စွာဘုရားဟောတဲ့စကားကအဲ့တော့မြတ်စွာဘုရားဆုံးမတဲ့အဆုံးအမတိုင်းမှာခမည်းတော်တန်တရားခရီးကိုရှောက်မယ်ဆိုရင်လည်းကြာရှည်လေးမြင့်စွာတောင်းကြိုးချမ်းသာရှိရမယ်တကယ်လို့တန်တရားဝဆင်းကဖြတ်မယ်ဆိုရင်လည်းညီးငွေကြောင့်နေလွတ်မြောက်ကြောင်းနေတရားကိုပဲဟောတယ်အဲ့ဒါအကြောင်းမလို့ဗိဓမာတွေကစကားတွေကိုယူပြီးတော့ခမည်းတော်ကမပြောဘူးတက်တိမထူဘူးတုတ်တန်ဒေသနာထဲမှာရှိနေတဲ့စစ်စစ်ပေါက်တုတ်တန်တွေကိုရှာပြီးတော့ပဲတက်တိထူတယ်အဲ့ဒီအတွက်ဘယ်သူဟောတာနဲ့မှတူစရာအကြောင်းမရှိဘူးတူဖို့လည်းမလိုအပ်ဘူးပါဠိတော်မူရင်းနဲ့ပဲတူဖို့လိုအပ်တယ်ပါဠိတော်မူရင်းသည်ယဟန္တာအရှင်သူမြတ်ဒီဒါ၄ချိန်မြောက်ထိယဟန္တာအရှင်သူမြတ်ဒီသင်္ဃာယနာတင်တယ်လို့တိတိကျကျပါကျန်တဲ့2ချိန်မှာတော့ပုထုဇဉ်ယဟန်นี่အဲ့တော့အရိယာသူတော်ကောင်းတို့သည်မေရိုးထုံးစံမရှိဘူးတတိမြဲတယ်အဲ့တော့မြတ်စွာဘုရားဟောခဲ့တဲ့တရားတွေကိုစင်ကဲလက်ဆင့်ကမ်းတဲ့အချိန်မှာမေ့ကြံခဲ့တယ်ဆိုတဲ့စကားမရှိဘူးမူရင်းပါဠိတော်ထဲမှာမေ့ကြံခဲ့တယ်ဆိုတော့မရှိဘူးပုထုဇဉ်တွေလက်ထက်ရောက်ရင်တော့မေ့ကြံကောင်းမေ့ကြံကားလိမ့်မယ်လွယ်ကောင်းစကားလုံးအထားတူအနေထိုင်တစ်ချက်လွယ်ကောင်းလွယ်လိမ့်မယ်ယဟန္တာရှင်သူမြတ်တွေကတော့စကားကိုအရှိအနောက်လည်းမလွယ်ဘူးစကားလုံးကိုအစီအစဉ်တိုင်းပဲသွားတယ်စကားလုံးကြံတာကြော်တာလည်းမရှိဘူးအဲ့ဒါယဟန္တာတို့ရဲ့ဂုံပဲဘာကြောင့်လဲလို့မေးလို့ရှိရင်ယဟန္တာမှာတတိကမြဲနေတယ်လွတ်သွားရုံထုံးစံမရှိဘူးပုထုဇဉ်မှာတော့လွတ်တယ်ဟုတ်ပြီနော်အဲ့တော့ယဟန္တာအရှင်သူမြတ်ဒီ၄ချိန်တိုင်နဲ့သင်္ဃာယနာတင်ပြီးတော့နောက်ပိုင်းမှာပုထုဇဉ်အနေနဲ့ယဟန်အရိယာသူတော်ကောင်းတွေဆက်ထားတဲ့ပုံကိုယ်ကြီးသင်္ဃာယနာတင်ထားတာဖြစ်ကြောင်းပါဠိတော်မူရင်းကိုသာအမှန်ယူတယ်ကျန်တာကိုအမှန်မယူနားလဲလားမသိဘူးအဲ့ဒီတော့ကျွန်တော်ပြောတဲ့စကားတွေဒီပါဠိတော်မူရင်းနဲ့ပဲတူစရာလိုတယ်ကျန်တာနဲ့တူစရာမလိုဘူးကျန်တဲ့ပုံကိုယ်တွေကဘာဟောသူတို့ဟောတာသူတို့ကိစ္စသူတို့တာဝန်ယူရမှာဘယ်လိုပုံကိုယ်ကြော်မျိုးဝါဖြစ်သူတို့စကားအတွက်သူတို့တာဝန်ယူရလိမ့်မယ်ကျွန်တော်စကားအတွက်ကျွန်တော်တာဝန်ယူရတာဟုတ်ပြီနော်မြတ်စွာဘုရားကဟောတိုင်းမှာတတ္တဝါတွေကိုအမြင်ကိုရှင်းရှင်းလင်းလင်းမြင်မှုအတွက်ခန္ဓာနဲ့ဟောတယ်ခန္ဓာ၅ပါးရုပ်အစုဝေးဝေဒနာအစုဝေးတဏှာအစုဝေးသင်္ခါရအစုဝေးဝိညာဉ်ဆိုတဲ့သိမှုအစုဝေးဆိုတဲ့ဒီလိုမျိုးဟောတာဓာတ်နဲ့အနေနဲ့ဟောမယ်ဆိုရင်ပထဝီတေဇောအာဘောဝါယောဝိညာဏအာကာသဆိုတဲ့ဓာတ်ကပထဝီတေဇောအာဘောဆိုတဲ့ရုပ်တွေနဲ့မထိဘူးဟင်းလင်းမြင်တဲ့အာကောင်အဲ့ဒါဟင်းလင်းမြင်တဲ့အဲ့ဒီဟင်းလင်းမြင်ထဲမှာရုပ်တွေရှိတယ်ကမ္မစရုပ်တွေရှိတယ်အဲ့ဒီရုပ်တွေကဘယ်အရာနဲ့မှမထိဘူးပထဝီတေဇောအာဘောဝါယောဆိုတဲ့အရာတွေနဲ့မထိဘူးဒါကိုဓာတုဝိမင်္ဂတုတ်ထဲမှာမြတ်စွာဘုရားဟောတာရှင်းရှင်းလင်းလင်းနေရှိတယ်နောက်တစ်ခါကျတော့ရုပ်လို့ပြောဝေဒနာလို့ပြောတဏှာလို့ပြောသင်္ခါရလို့ပြောဝိညာဉ်လို့ပြောတစ်ခုစီမှာအချင်းဟာ7ပါးရှိတယ်အတိတ်အနာဂတ်ပြစ္ဆုတ်ပံအတိတ်ဆိုတာလွန်ခဲ့ပြီပြစ္ဆုတ်ပံလက်ရှိနေတဲ့ရုပ်တွေအနာဂတ်မဖြစ်သေးဘူးအတိတ်အနာဂတ်ပြစ္ဆုတ်ပံအကျဉ်းအနုအယုတ်အမြက်အတွင်းအပြင်အနီးအဝေးအဲ့ဒီရုပ်တွေအားလုံး7ပါးရှိတယ်အချင်းဟာအဲ့ဒီလိုပဲဝေဒနာမှာလည်း7ပါးရှိတယ်အဲ့ဒီ7ပါးတွေကဖြစ်ချင်းသဘောရှိတယ်အကြောင်းကိုမှီပြီးဖြစ်တယ်ဖြစ်ပြီးချုပ်ပြောက်ပျက်စီးသွားတယ်ထင်သာမြင်သာရှိတဲ့ရုပ်တွေကျွန်တော်တို့မွေးကင်းစားအရွယ်ကရုပ်တွေအခုရှိသေးလားအဲ့ဒီရုပ်တွေကိုပြန်လိုချင်လို့ရတာအဲ့ဒီလောက်နူးညံ့တိမ်မွေးတဲ့ရုပ်တွေအခုပြန်လိုချင်ရနိုင်လားပြုတ်ပြီမယ်စေးတွေစီးရင်မယ်အစာတွေစားမယ်ရနိုင်သေးလားမရနိုင်တော့အဲ့ဒီရုပ်တွေချုပ်ပြောက်ပျက်စီးသွားပြီဘယ်လိုပဲဖြစ်ဖြစ်ငယ်စဉ်ကအလုံးမတန်နူးညံ့တဲ့နူးပြိုတဲ့ရုပ်တွေမွေးကင်းစားကလေးလေးကအလုံးမတန်နူးညံ့နေသူ့ရဲ့အနံ့အသက်တွေကအစာအလုံးမတန်ကောင်းမွန်အဲ့ဒီအနံ့အသက်မျိုးတွေကျုပ်တို့ပြန်ရနိုင်လားအခုချိန်မှာမရနိုင်တော့ဘူး
ငွေကင်းစားကလေးရဲ့အနတ်တက်မျိုးဒီအရွယ်ရောက်နေတဲ့လူကဘလို့ပြန်လုပ်လို့မရနိုင်တော့ချုပ်ပြောက်ပြစီသွားပြီအဲ့ဒီရုပ်တွေရိုးရိုးလေးမြင်နိုင်တဲ့တရားတွေမြတ်စွာဘုရားကမြင်အောင်ကိုဟောတာအဲ့ဒီဉာဏ်တွေဝင်လာတာနဲ့တန်ဝေကတွေဝင်လာတယ်ဒါတွေကချုပ်ပြောက်တတ်တယ်ဆိုတဲ့အသိဉာဏ်တွေဝင်လာတယ်ဒါကိုစင့်ကပွားရင်ဒါကလည်းငါမဟုတ်ဘူးဆိုတာကိုမြင်လာတယ်အကြောင်းကိုမှီပြီးဖြစ်နေတဲ့အကျိုးတွေဆိုတာကိုစက္ခအသိဉာဏ်နဲ့ဆင်ကဲပေါ်လာတာအခုတော့ပြောလိုက်ရုံနဲ့သဘောတရားပေါက်သွားပြီဆိုအဲ့ဒီသဘောတရားကိုစင့်ကပွားယူရတယ်ပွားရင်တဖြည်းဖြည်းနဲ့ဒီအမြင်တွေကရှင်းတန်းလာတယ်ဖွံ့ဖြိုးလာတဲ့ခါမှာတရားကပါမြတ်စွာဘုရားဟောတဲ့တရားတွေကဘာဟောတယ်ဆိုတော့ရှင်းလင်းနေသိလာတယ်အဲ့ဒီသဘောတရားပဲအဲ့တော့ငယ်စဉ်ခါကကျွန်တော်တို့ခံစားခဲ့ရတဲ့ခံစားချက်ဝေဒနာတွေအရွယ်လေးရောက်လာတဲ့အချိန်မှာရည်စားတန်ငါထားခြင်းနဲ့ရင်ထဲမှာဖိုးတို့ဖက်သက်ဖြစ်တဲ့အားဒီဟလာကောင်မလေးအရှိရဖျက်လျှောက်ရတာကိုရှက်သွေးဖြာတဲ့ကိစ္စတွေဟာလက်ကလေးကန်ရမှာကိုတခါတည်းကြောက်ရွံ့နေတဲ့ဝေဒနာမျိုးတွေအလွန်မတန်ဆွဲလန်းတဲ့ဝေဒနာမျိုးတွေအလွန်မတန်ဘလို့ခေါ်မလဲအလွန်မတန်နူးညံ့တဲ့ပေါ့တိမ်မွေ့တဲ့ဝေဒနာမျိုးတွေတိမ်မွေ့တဲ့ဝေဒနာပေါ့အခုပြန်ရနိုင်လားဒီအရွယ်မှာပြန်ရနိုင်လားဘယ်သူမှမရနိုင်ဘူးတိုက်တက်လောက်ဖန်တီးမရနိုင်တော့ချုပ်ပြောက်ပြစီသွားပြီသူ့အရွယ်နဲ့သူ့အနေထားနဲ့ရနိုင်တဲ့အရာတွေရနိုင်တဲ့အခွင့်အရေးတွေဒီအရွယ်မှာဖြစ်ကိုမဖြစ်နိုင်တော့ရကိုမရနိုင်တိုက်တက်လောက်ဖန်တီးလို့ရဘလောက်ဖန်တီးအဲ့ဒီလိုခံစားချက်မျိုးပြန်မရတော့အဲ့တော့ဒီဝေဒနာတွေကချုပ်ပြောက်ပြစီတယ်ဆိုတော့မရှင်းဘူးလားရှင်းလားရှင်းလေးရအဲ့ဒီအရွယ်မှာမှတ်သားထားတဲ့တညာတွေခံစားချက်ဝေဒနာကိုမှတ်သားထားတဲ့တညာကချုပ်သွားတာအဲ့ဒီဝေဒနာကိုခံစားတတ်တဲ့ဝေဒနာကိုမှတ်သားထားတဲ့တညာချုပ်သွားတာဖြစ်ခြင်းကြောင့်ဒီချိန်မှာအဲ့ဒီတညာကပြန်ဖော်လို့မရတော့အဲ့ဒီတညာလည်းချုပ်သွားတယ်အဲ့ဒီတညာရှိနေတဲ့အချိန်အဲ့ဒီဝေဒနာရှိနေတဲ့အချိန်တော့အဲ့ဒီမှာစေ့စော်တဲ့သင်္ခါရဆိုတဲ့တရားရှိတယ်ဒီအရာကိုအချိန်ကြီးခါပြန်ခံစားဖို့အတွက်အဲ့ဒီအရွယ်မှာပြန်ခံစားဖို့အတွက်စေ့စော်တဲ့ခံစားချက်သင်္ခါရဝိညာဉ်ဆိုတာရှိတယ်အဲ့ဒီသင်္ခါရဝိညာဉ်ကလည်းချုပ်ပြောက်ပျက်စီးသွားတယ်ဒါကြောင့်မလို့ဒီရွယ်မှာအဲ့ဒီခံစားချက်မျိုးပြန်ခံစားလို့မရပြန်လဲစိတ်စော်လို့မရအဲ့ဒီသင်္ခါရကမရှိတော့ကုန်သွားပြီဟုတ်လားအဲ့တော့ခန္ဓာ၅ပါးကိုဒီလိုမျိုးဟောပြရင်ငါဆိုတဲ့အတ္တဆိုရသိကြပေါက်ပြုတ်တယ်